ညာဆယ်အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်အခုရောက်နေတာထေဆန်းကာကျုပ်ကိုရှေ့ကခါကုစုဆိုင်ရောက်နေဖြစ်ပါတယ်။ရာသူတို့အေရတောင်ကျွန်တော်ပူပူဆက်ဆက်လေးစားခြင်းလို့ဒီဘက်ကိုထွက်လာခဲ့တာပါ။အားဆိုရင်ကျွန်တော်နဲ့အတူတူဆိုင်ထဲဝင်ကြည့်အောင်ခင်ဗျာ။ခိုင်းမှာကျွန်တော်သဘောကျတာလေးကဒီနေရာလေးဖြစ်ပါတယ်။ဒီမှာဗေးနားမှာလေကွင်းကြီးပေါ့နော်။အခုကစောင်းနေဆိုတော့6ကတ်နေရပါပဲ။ပကြီကားကြီးလိုပဲပေါ့နော်။ဒီနေရာလေးကိုတော်တော်လေးသဘောကျပါတယ်။ဒါတော့သူ့ဆိုင်မှာရတဲ့မီနူးတွေဖြစ်ပါတယ်ကျွန်တော်မှားထားတာကင်ချီခါကုစုပေါ့เนาะအဲ့ဒါ6000နောက်ပြီးတော့ကျွန်တော်မှားထားတာဘူဆန်ဒမ်မြုံမန်ဘူပေါ့เนาะအဲ့ဒါ10ခုပါ6000အဲ့ဒါမှားထားတယ်ဈေးနှုန်းတွေကအစစရှိတယ်ပေါ့เนาะဒါသူ့ဆိုင်ရတဲ့မီနူးတွေပါတော့ကျွန်တော်မှားထားရရပါပြီဒါကတော့ကင်ချီခါကုစုပေါ့เนาะကင်ချီခါကုစုရှိမယ်ဒီမှာကျွန်တော်တို့ကင်ချီရှိမယ်ပေါ့နော်မုံညင်းကင်ချီရယ်မုံလောက်ကင်ချီရယ်ပေါ့နော်နောက်ပြီးတော့ဒါဖတ်ထုတ်ဖတ်ထုတ်လည်းရှိမယ်အဲဆိုရင်ကျွန်တော်စပြီးတော့စားမှာဖြစ်ပါတယ်မှားထားရရပြီဆိုတော့ကျွန်တော်စပြီးတော့စားမှာဖြစ်ပါတယ်ဒါဆိုရင်စားကြပါဦးခင်ဗျာဒီဆုံးကျွန်တော်ဖတ်ထုတ်စားကြည့်မယ်ပေါ့နော်ဖတ်ထုတ်စားကြည့်မယ်ကင်ချီခါကုစုတော့သူကရသလေးအောင်ချင်းချင်းလေးပေါ့နော်ကင်ချီကထည့်တာဆိုတော့မုံလာဦးရဲ့အားပါปูอ่ะปูอ่ะกินเสียแล้วลงอ่ะจุบไปแล้วยังไม่เชื่อตัวเงือกก้าวย่าตาเลยเนี่ยบ่เนาะยูยูเลยตัวดูๆเลยบ่เนาะซ่าจ๋าบ่ครับปูอ่ะปูอ่ะคอรีอาสายนี่ตลอดเหมือนกันตัวอ่ะชีก็တော့อ๋อเนาะฟรีชะไปเลยสายไหนพี่อ่ะตลอดเลยก้าวเนี่ยตัวกินจียาตาชิมสัตว์เลยป่ะเนาะชิมๆสัตว์ๆเลยဖြစ်တယ်ငိုဒီຫມုတ်လေးเนี่ยရှယ်ပဲစ
ူအောင်ဖတ်ထုတ်လိုက်ရတယ်သူကနူးဣပြပါလေတော်လေးစားလို့ကောင်းတယ်ကြော်ထားပါเนาะကျွန်တော်ဒီလိုဒေးလေးပါနော ਜੀ ਆਓ တကယ်တစွန်းတော့ပင်ထထတောက်ချင်တယ်ပေါ့နော်သူအစီရတာတော်တော်လေးမိုက်တယ်မန်တူတတအောင်တော်တော်လေးဆက်တယ်ဗောနော်ပူလဲပူတယ်ไม่ได้ตัวเรเนี่ยไบเดเนี่ยป่ะเนาะมีบางอย่างถ้าตกกว่าแล้วเสร็จกูก็จนทุกคู่ซ่าแล้วอีกสอไบก็เดนี่บีถ้าตกกว่าแล้วไม่ได้အကုန်လုံးလဲစားလို့ကုန်သွားပြီဂျာမဂော့စမီတာကျေးဇူးများကြီးတင်ပါတယ်ခင်ဗျာအဆုံးထိကြည့်ရှုအားပေးရရောက်ချင်းစီတိုင်းနောက်နေ့မှလဲကျွန်တော်ဘယ်ရီသွားမလဲဘာရီစားမလဲဆိုတော့စောင့်မျှော်ကြည့်ရှုအားပေးကြပါခင်ဗျာကန်စာမီတာ bye bye